ကျွန်တော်ကတော့ရုပ်တူလဲစိုက်ပါเนาะလုပ်ပါအဲတခြားမှတ်တယ်လဲလုပ်ပါဘုရုပ်သခြင်းလဲဆွဲမှာเนาะပဲယူနေနံဖြားလဲစားကြပါဘုသောလဲအဲ့ဒါကဘုရုပ်ကိုတကယ်ချစ်ရမြောက်သေးပါဘူးဘုရုပ်ပြောခဲ့တဲ့အများကြီးတွေကစီကန်းဆိုလေတခုတောင်မှတို့တွေဘယ်တော့တောင်လိုက်လာနိုင်မလဲဆိုတာလေကိုယ့်ကိုယ်ပြန်ဝေဖန်သုံးသပ်ပြီးတော့တကယ်တို့ကျေးဇူးဆက်တာဟုတ်ကဲ့လားဘုရုပ်ကတို့အတွက်လုပ်